သူတို့တကယ်အိတ်နေကြတာပဲလေ။မတော်အမေသူတို့နှုတ်ရယ်ယူပဲ။ဘယ်တော့မှသူတို့ရင့်နေဆိုတော့ဝမခံအောင်အသက်ကြီးရယ်ဆိုတော့လည်းဝမခံအောင်ဒီကလေးနဲ့ဗီဒီယိုလေးဆိုရင်တော့ရိုက်ထားဖုန်းထဲမှာရိုက်ထားဟာလေးရှိရဲ့ဟိုရှေ့မှာလည်းတင်ဖြစ်ပါတယ်ဒါမှစေးထိုးတဲ့ဗီဒီယိုဖိုင်ရတာလို့နည်းနည်းလူသိများတာလေအဲ့လိုဆိုတော့ကျွန်တော်ရှေ့ကနေဒီဟာရိုက်မယ်ဆိုလို့ရှိရင်တုံးနေရဆိုတော့လိုက်မရိုက်ဘူးဟဲ့ရှက်စရာလို့ဘယ်သူမှမပြောဘူးတို့ကကိုယ်ကတော့ခါကြပြန်ရှက်ယူပါတော့အေးရိုက်မယ်ဟိုအလုံးမယ်ဒီဟာလုံးမယ်ဟိုအလုံးမယ်ဒီဟာလုံးမယ်အဲ့လိုတွေဖြစ်နေကြတာဒီကကိုကျော်အဲ့လိုဖုန်းတင်ထားပြီဆိုလို့ရှိရင်ဘသူဖုန်းပြပြအမှမေးဘေးမှာကိုညီပဲရှိမြန်လို့ပဲရှိရှိအမှတော့ယူပြီးတော့အားကြောင့်ပေါက်ကဲရှောက်တင်ပလိုက်တာအဲ့လိုမျိုးဟိုတော်တော်ဆိုလဲနည်းနည်းကြာပါပြီအဲ့သူတင်လို့ဆိုပြန်ဖြတ်လိုက်ရမျိုးရှိရအဲ့လိုမျိုးပေါက်ကဲရရန်လို့သူ့ဘေးမှာဆိုဖုန်းမထားရဘူးမင်းတို့ကလည်းပြီးအရင်မေးတတ်တယ်မင်းတို့ကဖုန်းဆိုလို့ရှိရင် screen အဲ့လိုမျိုးခါကြဟိုအလုပ်ဖို့မိမိ lock ချဖို့မိမိပါအဲ့လိုဘေးကနေလို့ချထားလိုက်ပြီဆိုလို့ရှိရင်ခါကြလေဒီမှာစကားပြောနေလို့ပချမ်းဆိုလို့ရှိရင်လက်ခံနေဖြတ်ကနေဆိုလာယူသွားကိုကမတိလိုက်ဘူးပြီးအမှတော့ပေါက်ကဲရ status တင်လိုက်ပြီခါကြ comment တွေသူ့ဟာတဲ့မင်းတို့နာမည်နဲ့ comment တွေဝင်ရထားရအောင်ရှိသေးတယ်အဲ့လိုအရင်အနောက်ကျွန်တော်လည်းအိမ်မှာအကြီးဆုံးအရင်အကိုလိုချင်တာအဲကိုကျော်ကတော့အိမ်မှာတော့အကြီးဆုံးမဲ့တော့အိမ်မှာတော့သူကလေးလိုနေတော့သူကတော့တကန်နာပေါ့နော်ဒါပေမဲ့ကိုကျားအငယ်ဆိုရင်တော့အလျှော့ပေးပါတယ်ကိုကြီးကတော့လည်းဟိုသူ့မောင်နှမထားမှာတော့အကြီးဆိုတော့တော့အကြီးစိတ်ကိုရှိပြီးသားဆိုတော့ကိုကြီးကတော့နည်းနည်းလေးပို့ပြီးတော့ဟိုအလျှော့ပို့ပေးရဲကိုကျော်တော့ထုံးစံတိုင်းရန်စနေရပဲများတယ်အရန်သဘောကောင်းပါတယ်မင်းတို့လို့တကူကူပူစားလိုက်ပြီဆိုလို့ချင်တယ်ရအောင်လုပ်ပေးရဲဟိုသူတို့တက်နိုင်တမျှအကုန်လုပ်ပေးပါတယ်အော်ပြီးတော့တခုလူပြီဆိုလို့ရှိရင်လည်းသုံးမတော့ပါဘူး။ဒါမှမဟုတ်လို့ရင်းလေးလို့၃ယောက်ကရင်းညှိနှိုင်းစရာတော့တိတ်တော့မလို့ဟို၁ယောက်ကဒါလုံးမယ်ဆိုလို့ရှိရင်ကိုလာ၂ယောက်၁၀နှစ်ယောက်လည်းလုံးမယ်ဆိုတာပဲ။၁ယောက်ကနောက်တစ်ယောက်ကဘာလို့ပြောလိုက်လို့ဆိုလို့ရှိရင်အေးလုံးမယ်ဆိုတာပဲ။အဲ့လိုအာဒါကတော့ဟိုတမိုးဖြန်းမရတဲ့ဟိုမိသားစုလေးတစ်ခုပါပဲ။တို့တော့နောက်ထပ် family လေးတစ်ခုပါဟုတ်အထက်မှာကြလူကြီးရန်ဆန်တယ်လူကြီးလို့ပဲပြင်မှာကြဟဲ့မထင်ရအောင်ခလေးလို့ပဲပြောကြအဲဘယ်လိုလာလဲဘယ်လိုလာချစ်ရပြောမြန်တို့စီလာတာတော့လေမြန်တို့အတွက်ဟိုဒီနေရာတစ်ခုရပြီးသားနေရာကိုပဲဟိုလာပြရများပါတယ်အဒီလို character လေးနဲ့ဒီလိုရိုက်ချင်တယ်ရှေ့ရကားဆိုလို့ရှိရင်တစ္ဆန်နန်းတော့ဆိုလို့ရှိရင်ကိုမြမြရဲ့ညီမမြန်တို့တို့ဟို meter sister မှာကားလေးမှာမြန်တို့လည်းလုပ်ခွက်လည်းရတယ်မြန်တို့အဲ့လိုမျိုးလာပြောပြောရတာတွေများတာပေါ့နော်ကိုဖက်ကနေပြောလို့ရန်ရွေးချယ်တာမျိုးတော့မရှိပါဘူးအခုလက်ရှိတော့မျိုးကလန်ဒါနဲ့ရိုက်ဖြစ်နေရယ်ပြီးတော့ခုပုံမှန်ရိုက်နေကြဟိုဟာတာရုပ်စုံ program အတွက် presenter လုပ်ဖြစ်နေရယ်ပေါ့နော်ပြီးတော့ဒီကားရိုက်ဖို့သွားပါမယ်ဟုတ်ဟုတ်ကျွန်တော်ဟိုချစ်ခင်မီအားပေးကြတော့ကျေးဇူးအများကြီးတင်ပါတယ်ပိတ်သက်ကြီးအားလုံးပဲကျမ်းမာချမ်းသာကြပါစေစိတ်ရဲ့လိုအင်ဆန္ဒတွေပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးပါတယ်